မင်္ဂလာပါရှင်။ဩဂတ်စ်လ၁ရက်အင်္ဂါနေ့ရက်သီမဘွေရသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တင်ဆက်ပေးမယ့်သတင်းကြောင်းဟာကတော့စလန်စကီးမွေးစာတီကိုရုရှားကဒုံးကျည်များနဲ့ပြစ်ခတ်တိုက်ခဲ့တဲ့သတင်းဖြစ်ပါတယ်။ရုရှားနိုင်ငံမော်စကိုမြို့အားယူကရိန်းတို့ကဒရုန်းများနဲ့တိုက်ခတ်ခဲ့ပြီးနောက်တစ်ရက်တွင်ယူကရိန်းသမ္မတစလန်စကီးကစစ်ပွဲဟာရုရှားနေမျိုးကိုပြောင်းနေပြီလို့သတိပေးခဲ့ပြီးနောက်ယူကရိန်းနိုင်ငံအလဲပိုင်းစလန်စကီးရဲ့မွေးရစာတီဖြစ်သောကာဗရီရစ်ဒေတာတို့ရုရှားဒုံးကျည်များတင်းနှာနေတွင်ရောက်ရှိလာပြီးအနည်းဆုံးလူ၄ဦးသေဆုံးခဲ့ကလူပေါင်း၃၀၀ဆင်နီးပါးဒဏ်ရာရခဲ့ကြောင်းယူကရိန်းတာဝန်ရှိသူများကပြောပါရယ်။၎င်းရဲ့မွေးရဖြစ်တဲ့ကာဗရီရစ်တွင်တိုက်ခတ်မှုအပြီးမကြာမီထုတ်ပြန်တဲ့ကြေညာချက်တစ်ခုတွင်စလန်စကီးကကံမကောင်းစွာပဲသေဆုံးသူနဲ့ဒဏ်ရာရသူတွေရှိတယ်လို့ပြောကြားခဲ့ပါရယ်။အပြည့်စည်းတွေအောက်မှာလူတွေရှိနိုင်သေးတယ်လို့လည်းသူကဆိုကြောင်းသိရပါရယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့တရုတ် UAE ပထမဆုံးပူးတွဲလေ့ကျင့်ရေးပြုလုပ်မယ်ဆိုတဲ့သတင်းဖြစ်ပါရယ်။တရုတ်နိုင်ငံနဲ့ RSOWA များပြည်ထောင်စု UAE မှလေတပ်များဟာတရုတ်နိုင်ငံအနောက်မြောက်ပိုင်းရှင်းချန်းဝေကာကိုပိုင်အုပ်ချုပ်ခွင့်ရဒေသတွင်ဩဂတ်စ်လအတွင်းပူးတွဲလေ့ကျင့်မှုပြုလုပ်မှာဖြစ်ကြောင်းအမျိုးသားကာကွယ်ရေးဝန်ကြီးဌာနကဇူလိုင်လ31ရက်တွင်ပြောကြားခဲ့ပါသည်။ Frequency 2023လို့အမည်ပေးထားတဲ့ပူးတွဲလေ့ကျင့်မှုဟာနှစ်နိုင်ငံလေတပ်များအကြားပထမဆုံးအထူးတကားလေ့ကျင့်ခြင်းလည်းဖြစ်ကြောင်းဝန်ကြီးဌာနအရသိရပါသည်။အဆိုပါပူးတွဲလေ့ကျင့်မှုဟာနှစ်နိုင်ငံစစ်တပ်များအကြားလက်တွေ့ချသောကုလူဆက်ဆံမှုများနဲ့ပူးပေါင်းဆောင်ရွက်မှုနှစ်ဆိုင်စီရဲနဲ့အပြန်အလှန်နားလည်မှုနဲ့ယုံကြည်မှုမြင့်တင်ရန်ရည်ရွယ်ထားကြောင်းဝန်ကြီးဌာနကဖြည့်ဆွတ်ပြောကြားခဲ့တယ်လို့သိရပါပါရှင်။ထပ်မံတင်ဆက်ပေးမှာကတော့ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်နှုတ်ထွက်ပြီးဆန္ဒပြပွဲကိုရာဘာချီဆန်နဲ့မျက်ရည်ယိုပုံသုံးပြီးဖြုတ်ခွင်းတဲ့သတင်းဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာဝန်ကြီးချုပ်နှုတ်ထွက်ပြီးဆန္ဒပြပွဲတွေဖြစ်ပွားပြီးမြို့တော်ဒါကာရှိအထက်လမ်းမကြီးတွေကိုပိတ်ဆို့ထားရင်းကြောက်ခဲတွေနဲ့ပစ်ပေါက်ခဲ့ကြတဲ့လူအုပ်စုကိုရဲတပ်ဖွဲ့ကရာဘာချီဆန်တွေနဲ့မျက်ရည်ယိုပုံတွေတုံးပြီးဖြုတ်ခွင်းခဲ့တယ်လို့သတင်းများကဖော်ပြပါတယ်။အထိုက်ခံဘင်္ဂလားဒေ့ရှ်မျိုးချစ်ပါတီ BNP နဲ့မဟာမိတ်တွေကဝန်ကြီးချုပ်ရှေဟာစီနာရာထူးမှဆင်ပေးပြီးရွေးကောက်ပွဲကိုအိမ်ဆောင်အစိုးရအနေနဲ့ကြီးကြပ်ပေးဖို့တောင်းဆိုတဲ့ဆန္ဒပြပွဲတွေဟာ2022ခုနှစ်ကတည်းကစတိုက်ဖြစ်ပွားနေခဲ့တာပါ။ဒါကမျိုးရဲ့အရေးပါတဲ့လမ်းတွေပေါ်မှာတွာလာရေးပေးဆိုဖို့ဇူလိုင်လ29ရက်မနက်ပိုင်းကလေးကစုဝေးနေတဲ့ထောင်နဲ့ချီသူတွေကိုရဲတွေကရှင်းလင်းခဲ့ရမှာနေရာအနှံပြရုံရင်ဆန်ကပ်ဖြစ်ခဲ့တယ်လို့သတင်းများကဖော်ပြထားပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ရုရှားရေတပ်ကအခုနှစ်အတွင်းတင်မောသစ်စီ30လက်ခံရရှိမယ်လို့သမ္မတပူတင်ပြောကြားတဲ့သတင်းဖြစ်ပါတယ်။ရုရှားနိုင်ငံကရေတပ်အင်အားစုဆက်လက်အကောင်စီရေးအတွက်2023ခုနှစ်အတွင်းရေတပ်အနေဖြင့်တင်မောသစ်စီ30လက်ခံရရှိမှာဖြစ်ကြောင်းသမ္မတဗလာဒီမာပူတင်ကဇူလိုင်လ30ရက်ကပြောကြားခဲ့ကြောင်းသိရပါတယ်။ရုရှားနိုင်ငံသမ္မတဗလာဒီမာပူတင်ကစိန့်ပီတာစဘတ်မြို့တွင်ရုရှားရေတပ်နေအားဂုဏ်ပြုတဲ့အနေဖြင့်ကျင်းပတဲ့ရေတပ်စည်ရေးပြချီတက်မှုမှာအခုကဲ့သို့ပြောကြားခဲ့ပါတယ်။မာဂျူရီကော်ဗတ်အပါအဝင်အမျိုးအစားမတူညီတဲ့တင်မောစီ30အားရေတပ်သို့ဖြည့်တင်းသွားမှာဖြစ်တယ်လို့၎င်းကပြောကြားခဲ့ကြောင်းသိရပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့အထက်မြင့်များပေါ်တက်ပြီးဆယ်ဖီဆွဲပြလေးရှိသူပြင်သစ်နိုင်ငံသားဟာကောင်တာဝါ68ထက်မှပြိုကျသေးဆုံးတဲ့သတင်းဖြစ်ပါတယ်။အထက်မြင့်စာဦးများတာဝါများပေါ်တက်ပြီးဆယ်ဖီဆွဲပြလေးရှိသူပြင်သစ်နိုင်ငံသားရမ်မီလူစီတီဟာဟောင်ကောင်ရှိမုံမြော်တိုင်68ထက်မှဇူလိုင်လ29ရက်ကြာသပတေးနေ့ညနေပိုင်းကပြိုကျသေးဆုံးသွားပြီဖြစ်ကြောင်းသိရပါတယ်။အသက်30ရွယ်ရှိအဆိုပါပြင်သစ်နိုင်ငံသားဟာဟောင်ကောင်ရှိထရီကနာတာဝါအဆောက်အုံအထက်40ရှိတငယ်ချင်းထံသွားရောက်မည်လို့တာဝန်ကျလုံခြုံရေးအားပြောဆိုကာဓာတ်လေကားဖြင့်တက်ရောက်သွားခဲ့ပြီးတိုက်ထိပ်ဖြားသူတက်ရောက်ရန်ကြိုးစားနေစဉ်68ထက်ရှိပန့်ဟောက်တွင်ပြိမိနေခဲ့ပြီးပဒင်းပေါက်ဖွင့်မေးရန်အကူအညီတောင်းခံနေစမှာပင်68ထက်အမြင့်မှပြုတ်ကျသေဆုံးသွားခြင်းဖြစ်တယ်လို့ဆိုပါရယ်ရမီလူစီရီဟာဘူဂေးရီးယားပေါ်တူဂီပြင်သစ်ယူကရိန်းဒူဘိုင်းစတဲ့နိုင်ငံတို့ရှိမိုးမြော့အဆောက်အုံများပေါ်သို့စတက်တွင်တက်ရောက်ကာဆယ်ဖီဆွဲပြခဲ့သူဖြစ်ပါရယ်အခုတက်ရောက်ခဲ့တဲ့ဟောင်ကောင်မိုးမြော့အဆောက်အဦတွင်49ထက်အထိဓာတ်လေကားဖြင့်တက်ရောက်သွားပြီးနောက်အဆောက်အဦထိပ်ဖြားသူလေကားများမှတက်ရောက်သွားခဲ့ကြောင်းလုံခြုံရေးကင်မရာမှတ်တမ်းများအရသိရပါပါရှင်။